อ่าอาม่าก็ดีเนี่ยมาสวยกีดาแต่เนี่ยเนี่ยเสียพี่อยู่ป่ะเนาะอ่าไอ้มาจะได้เนี่ยอาม่าก็ปีเก่าโควิดกาลกระยาพอดีเสร็จแต่ยาเอาสูบีรามาอาม่ารีโปรแกรมเลี้ยวมาเปลี่ยนบีรามาแต่ตัวเมย์ลงเมย์สูบีรามาลงพิเคราบ้า ตึกเดี๋ยวมันยังไม่ตั้งใจเนี่ยจะส่งเนี่ยจะเดินมาตัวไหนเนี่ยพี่ตัวต้องอย่างเนี่ยอย่างนี้บ่เนาะเขาอีท่าเลยเสียท่าเลยกูแข็งใจยาเลยเสียพี่จิ้มมือเสียแข็งใจมือเรื่อยเลยอะไรกูรู้เนาะอ่ะด้วยจบบ่เนาะอ่ะด้วยจบเนี่ยปามีรามาไปที่ยิงเนี่ยยิงใส่เพื่อนตัวอะไรตัวบ่ มาค่ะยังน้องว่าเราสมัยวัยเด็กย้ายมาทำเพื่อนเล่าเก็บเลยปีรอเจ้าบ่เนาะจ่ายไปสมัยวัยเลยไม่ใช่เราหน้าไรเด็กบ่แต่เป็นแม่เล็บรู้ว่าพี่ตัวนุ่งปีนยาคิดจะสุราเช่นเดียร์นี่เซเว่บ่เนาะคือสนิทเช่นเดียร์เป็นเล่าเป็นเปียงเล่นนี่เป็นสิบรวมอยู่เป็นชิ้นนี่เป็นสิบบ่คิดจะนุ่งปีนยาอยู่เช่นสุราเราหน้าคิดจะเช่นเดียร์ได้มาชิ้นนี่ได้เป็นบ่เนาะเช่นเดียร์นี่เซเว่พี่เจ๊ได้เจ้ามือลูกที่มาช่วยเจ๊เล่นนี่อย
နိုင်ပါစေလို့လည်းဆုတောင်းပေးတယ်တကယ်တမ်းကျတော့အဲ့လိုမျိုးပေါ့နော်အမှတ်ပေးရတဲ့အချိန်ကစိတ်ညစ်ရဆုံးအချိန်ပဲတကယ်တမ်းပြောရနားထောင်နေတဲ့အချိန်ကအပျော်ရွှင်ဆုံးအချိန်ပေါ့နော်အဲတခြင်းကောင်းနေပြီးသွားရင်ဆိုရာကောင်းနေဆိုရင်နားထောင်ရတာအရင်ကြိုက်တယ်အာဒါကတော့လှေကတိကလေးတစ်ခုပဲပေါ့ဘဝရဲ့အစပဲရှိသေးတယ်ဒါအဆုံးမဟုတ်ဘူးအာဒီကနေပြီးတော့မှရသွားတဲ့အားတွေပညာတွေအတွေ့အကြုံတွေနဲ့ရှေ့ဆက်နိုင်ဖို့အတွက်လိုပဲတွေးပြီးတော့မှအမှတ်တွေကိုပွဲဝေဆုံးဖြတ်လိုက်ရတာပါအာဝင်နာရောအာတနေ့ပြိုင်ပွဲဝင်၃ရက်စလုံးကတယောက်တစ်မျိုးစီတော်ကြပါတယ်အာဝင်နာကကြတော့ဒီပြိုင်ပွဲမှာသူ့ရဲ့ vocal talent ကိုပေါ့နော်အာတော်တော်လေးတတိတာလေးပြနိုင်တာကိုတွေ့ရတယ်။ကျွန်တဲ့၃ယောက်ကလည်းတော်တော်ကြီးအေးသွေးကောင်းမွန်တဲ့အဆိုရှင်တွေဖြစ်လာနိုင်တယ်။အာကျွန်တဲ့၃ယောက်ကကြတော့အခါခွင့်မသင့်တာကြောင့်လည်းဖြစ်ပါလိမ့်မယ်။အာလူဖြစ်တဲ့အတွက်ကြောင့်မလို့အားနေချက်တွေချိုးရင်းချက်တွေရှိရပေါ့တော့။အမြဲတမ်း fit မဖြစ်နိုင်ဘူး။အဲ့တော့ကြောင့်မလို့ပြိုင်ပွဲမှာအဆင်ပိုပြေတဲ့သူကအမှတ်ပုံများရသွားတဲ့သဘောပဲ။အဲတကယ်တမ်းကြတော့အားလုံးကတော့ကိုယ့်ရဲ့ကိုယ့်ရဲ့ကိုယ်သွေးအတိအထိနဲ့တော်ကြပါလေ။အမကဒီနှစ်မှာဆိုရင်ဂီတတတန်အနည်း20ပြည့်ပြီပေါ့နော်။တော်ပါငငယ်လေးနဲ့အစလိုပြတ်တဲ့ခါကျတော့အာဂီတာတတအမရဲ့အလုံးလုံးတဲ့တတအနေနဲ့နည်းနည်းပူကြသွားတယ်ပေါ့နော်အဲ့တော့အဲ့ဒီမှတ်ချက်အနေနဲ့အမကပြီးခဲ့တဲ့ COVID ကာလကလေးရပေါ့လေဘာမှလည်းမလုပ်ရဘူးအိမ်မှာပဲလော့ကဒေါင်းမိနေတယ်အဲတတိတတိပေါ့နော်ဟိုစိတ်ဖိစီးတဲ့အရာနဲ့ပဲကုံဆုံးနေရတယ်ဆိုတဲ့ခါကျတော့အမစိတ်သက်သာရအောင်ဆိုပြီးတော့မှအမဒီ program လေးကိုမှပြန်ပြီးတော့မှအသက်သွေးမယ်လုပ်မယ်ဆိုပြီးတော့မှလုပ်ဖြစ်ခဲ့တာပါအဲ့လိုနဲ့မှပြည့်ပြည့်နဲ့အယုတ်လေးတွေရိုက်ပြီးတော့မှအခုတော့တော်အဲတင်နိုင်တဲ့နေသားဖြစ်သွားတာပါငယ်ဘဝလည်းငယ်ဘဝလျောက်ကောင်းပါတယ်အခုလက်ရှိနေသားလည်းလက်ရှိနေသားလျောက်ကျင့်နေပါတယ်လက်ခံပါတယ်အာလူဘဝဆိုတော့ပြည့်စုံနေသွားမရှိဘူးလေနော်မရှိဘူးဆိုတော့အမတို့ကမှငငယ်တုန်းကနေသားပဲဖြစ်ဖြစ်အခုလိုမျိုးနေသားပဲဖြစ်ဖြစ်ပေါ့နော်ဘယ်နေသားမှမဆိုပျော်ရွှင်စရာတွေရောစိတ်ညစ်စရာတွေရောအခက်အခဲတွေရောအမြင်မှုတွေရောရှုံ့နှိမ့်မှုတွေရောဘာလို့ကြုံရတယ်ဘယ်နေသားမှမဆိုကိုကဒီအခြေအနေမှန်ကိုလက်ခံပြီးတော့မှပဲဖြတ်တမ်းမယ်ဆိုရင်ကြတော့ဘယ်နေသားမှမဆိုပျော်ရွှင်စရာမဟုတ်ပေမဲ့လည်းလက်ခံနိုင်စရာအကြောင်းခုတော့ဖြစ်သွားတာပေါ့နော်အဲ့တော့မငယ်ဘဝကိုတန်းတားလားဆိုတော့အမတ်တရားအနေနဲ့ပဲထားလိုက်ပြီးအမအခုလက်ရှိဘဝကိုပဲအမကတော့ရှင်းသက်ပါတယ်အဲအဲ့တော့ကလည်းလုံလင်တလောက်စူးစမ်းပြီးလုပ်ခဲ့တဲ့သဘောပါပဲအောင်မြင်တယ်လို့လည်းကိုကိုတတ်မှတ်လို့တော့မရဘူးပေါ့နော်အောင်မြင်မှုဆိုတာကြတော့သူများကတတ်မှတ်ပေးရတဲ့အတိုင်းအတာတစ်ခုလို့ထင်တယ်အဲ့လိုဆိုတော့အမအနေနဲ့တော့တနိုင်ဆုံးစူးစမ်းခဲ့တယ်ပေါ့အမရဲ့မှတ်တိုင်လေးတွေကိုအမပြန်ကြည့်တဲ့အခါမှာအမပြန်လှည့်ကြည့်လိုက်တဲ့အခါမှာအမအာပီတီဖြစ်စရာလေးတွေကိုအမဖတ်ပြီးခဲ့တယ်မနေနဲ့မြင်ပါတယ်အာအဲ့လိုတော့လည်းမဟုတ်ပါဘူးအခက်ခဲတိုင်းကပုံစံမတူဘူးပေါ့အချိန်ခါအချိန်နေမတူသလိုပုံစံလည်းမတူဘူးအဲ့တော့စောင့်မွေးပွဲတွေဖြည့်သလိုပဲပေါ့စောင့်မွေးပွဲတစ်ခါဖြည့်ပြီးသွားလို့နောက်စောင့်မွေးအားလုံးမကြောက်တော့ဘူးတော့လည်းမဟုတ်ပါဘူးအဲစောင့်မွေးတစ်ခါဖြည့်တိုင်းမှာတစ်ခါရင်ဆိုင်ရတဲ့စိတ်ဖိစီးမှုစိတ်လှုပ်ရှားမှုစိတ်ခက်စားမှုတွေရှိတယ်အဲ့ဒီသဘောပဲကိုအခက်ခဲတစ်ခုကိုရင်ဆိုင်ကြုံတွေ့ရတိုင်းမှာကိုခံစားရတဲ့စိတ်ဖိစီးမှုစိတ်ခက်စားမှုတွေရှိတယ်အဲ့ဒါတွေအကုန်လုံးတော့အတွေ့အကြုံပေါ့နော်အတွေ့အကြုံနဲ့ပေါင်းပြီးတော့မှပဲတည်တည်ငြိမ်တဲ့ရင်ဆိုင်ဖြတ်တန်းသွားတဲ့သဘောပါဘလို့အခြေအနေမျိုးမဆိုပေါ့ကိုကရင်ဆိုင်ရတော့မယ်ရက်တည်ရတော့မယ်အာကိုကတရားကိုရှင်းတန်းနိုင်အောင်စူးစမ်းရတော့မယ်ဆိုတဲ့အချိန်မှာစိတ်ကိုတည်ငြိမ်အောင်အရင်ဆုံးစူးစမ်းလိုက်တယ်အရင်ဟိုဘယ်လိုပြောမလဲစိတ်တွေကပူပယ်နေတယ်စိတ်တွေမငြိမ်မသက်ဖြစ်နေကြဆုံးမြတ်ချက်တွေမှားသွားနိုင်တယ်ပြီးတော့တုံ့ပြန်တဲ့အရာတွေပေါ့နော်အလင်းစလိုတွေဖြစ်နိုင်တယ်အဲကိုပြောဆိုတဲ့စကားတွေမှာအမှားတွေပါသွားနိုင်တယ်ဒါကြောင့်မလို့အာခေါင်းအေးထားတယ်စိတ်အေးထားတယ်ပြီးတော့ရင်အရာရာကိုအကောင်းဘက်ကနေကြည့်ပဲ
ตัวอีบีโอมาเย็นเส้นซาเลยปีตัวเองเนาะพี่นายเนี่ยอันนี้จะดีช่วยเองจะดีอันนี้น่าซาเลยเลยจีบาเลยเยอะก้าวเหมือนบีโอมาบ่เนาะชิชิตเนี่ยสู้เรื่องของเราเรื่องชุดฮาร์เราไม่เข้ากูไอ้เจ้ามาสู้ก้าวกูบาเลยส่วนที่ตัวอีสุดเลยเข้าใจเนาะกูไม่รู้ที่สู้ส่วนเลยที่สู้กูไม่รู้ยินสายเลยกูไม่รู้โจลามเลยก้าวส่วนเลยที่ก้าวบ่มากู มาตายยานี่เป็นเนี่ยที่จะก้าวมองพัลลูโลมเลยปีตัวเอที่ก้าวอาพี่บอกเนาะกูว่ากูบอกว่าเจ้าว่าพัลลูที่สาวมันเลยแต่เดี๋ยวมีเรื่องเส้นทางให้พอเนาะเรามาเจอตัวอีกคนปาร์ตี้ลุ้นเนี่ยเรามาเจอเราแต่ยังเจอสิ่งที่ฉันเนี่ยเทมาป่าเลยทีนี้เราเสียชีวิตเราทีนี้ปีอย่างเปียงเราไล่ไปทีนี้ตัวกูไปเส้นเนี่ยใช่มันได้เป็นแต่ว่าข้าสุรามาป่ายมั้งประตูมาเลยมาป่ายมันได้เป็นแต่ว่ากลับมาเพิ่มเลยประตูมาไม่ตีไอ้ตัวเจ้าว่าเราท
ဒီနေ့ကျွန်တော်တို့ရဲ့အဆင်ပြေအောင်နေထိုင်မယ်ပြီးသွားရဲ့ကိုယ့်ရဲ့လုံးမှာပေါ့နော်ကိုကကိုယ့်ရဲ့အစွမ်းအစားရှိသလောက်အားရင်ရှိသလောက်ထုတ်သုံးနိုင်အောင်စူးစမ်းမယ်ဆိုရယ်စိတ်မျိုးနဲ့ပဲရှင်သန်ပြီးတော့နေထိုင်ပါတယ်အမအနေနဲ့ကတော့တရက်ချင်းစီရှင်သန်မှာလို့မှအကြံပေးချင်တယ်